မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံကနေအားကစားသတင်းတွေကိုလမ်းတစ်မျိုးကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်ဇေယျပါစစ်ပြေးဒုက္ခသည်တွေနဲ့တခြားဒုက္ခသည်တွေကိုပူးကြီးနိုင်ဖို့လိုအပ်လာမဲ့ဒေါ်လာဘီလီယံ20အတွက်ရပုံငွေထည့်ဖို့ကုလသမဂ္ဂကတောင်းဆိုလိုက်ပါတယ်ဖီဗာဥက္ကဋ္ဌဆက်ပလက်တာကိုဒေါ်လာ300အခရီးလိုက်စားမှုရှုပ်တော်ပေါ်မှာသူ့ရဲ့ပေါ်ဝင်ပတ်သက်မှုနဲ့ပတ်သက်ပြီး American FBI ကစုံစမ်းစစ်ဆေးနေပါတယ်စေကံသွားဆေးဆရာမှာပြင်းတဲ့သူတွေပါဆေးကန်းလာခြင်းအောင်ကံညာမှာဘလို့ဆွဲဆောင်နေသလဲဆိုတာပါယူစားမှာပါခင်ဗျာလာမယ့်နှစ်အတွင်းမှာစစ်ပြေးဒုက္ခသည်တွေနဲ့တခြားဒုက္ခသည်တွေကိုကူညီနိုင်ရေးအတွက်လိုအပ်လာမယ့်ဒေါ်လာဘီလီယံ20အတွက်ရန်ပုံငွေတွေထည့်ကြဖို့ကုလသမဂ္ဂကတောင်းဆိုလိုက်ပါတယ်အဲ့ထက်က10ဘီလီယံကတော့စီးရီးယားတက်ကလူ73သန်းခွဲနဲ့စီးရီးယားဒုက္ခသည်4.8သန်းအတွက်ဖြစ်ပါတယ်အဲ့လိုဒုက္ခတွေနဲ့ရင်ဆိုင်နေရတဲ့ Syria နိုင်ငံက Damascus မြို့တော်စင်ဂျီဘုံက Kiswaya ရက်ကို BBC ကရောက်ရှိခဲ့ပါတယ်။အဲ့ဒီကြောင့်ကိုတော့မတ်တီရာနွေကပြောပြမှာပါ။ Kiswaya မြို့ကနောက်ဖေးလမ်းကြားတစ်ခုတည်းကိုရေသည်ကားတစ်စီးဝင်လာတာပါ။ရေသည်ကားကဒီကိုတပတ်တစ်ချိန်ပဲလာပါတယ်။ရေကဒီမှာအတော်ရှားပါတယ်။ Kiswaya မြို့လူရေသုံးမုံတော်ဟာကုလသမဂ္ဂအကူအညီကိုပဲအားထားနေကြရတာပါ။ဖာတီမာမှာသား9ယောက်နဲ့မိအယောက်20ကျော်ရှိပါတယ်။သူတို့အားလုံးအတွက်အစားအသောက်နဲ့လောင်စာဆီဈေးကလည်းအရန်ကြီးတယ်လို့သူကပြောပါတယ်။အသက်ရှင်နေရတာကသေတာထက်တောင်ပိုဆိုးသေးတယ်လို့ဖာတီမာရဲ့အမျိုးသားကလည်းညင်းညွန့်ညွန့်နဲ့ဝင်ပြောပါတယ်။ဒါကဒီကဘဝအခြေအနေပါ။ဒါပေမဲ့စိတ်ဖြည့်စရာအခြေအနေတွေလည်းရှိပါတယ်။ကျောင်းတွေမှာအပူဓာတ်ပေးမထားနိုင်ပါဘူး။ကလေးတွေကသူတို့နီးသူတို့ဟန်နဲ့နှွေးအောင်လုပ်နေရပါတယ်။စစ်ဖြစ်နေတဲ့နေရာတွေကပြေးလာတဲ့ထောင်နဲ့ချီတဲ့မိသားစုအများစုတွေဒီကိုပြောင်းလာကြတော့ကျောင်းတွေလည်းနှစ်ဆတိုးလာပါတယ်။လွန်ခဲ့တဲ့လတွေကစပြီးကစ်ဆွာမှာအပြစ်ခတ်ရစဲရေးတွေလှုပ်ထားတယ်။ဒါကြောင့်အစိုးရထိန်းချုပ်ထားတဲ့နေရာကနေတပုံတွေထိန်းချုပ်ထားတဲ့နေရာကိုပြောင်းလာနိုင်တာပါ။ဒီနေရာကျော်နေတဲ့ဒီအဆောက်အုံတွေကလူတွေရေရဖို့ဘုံတွေနဲ့တန်းစီရပါတယ်။စစ်ဖြစ်တဲ့နေရာတွေကနေမိုဟာမက်3ချိန်ပြောင်းခဲ့ရပါတယ်။ခုဆိုဒီလိုပြောင်းလာတာနှစ်နှစ်ခွဲရှိသွားပါပြီ။သူ့မှာရှိတာကလေးက9ယောက်၊နေစရာကအခန်းတစ်ခန်း၊ပတ်စံတော့တပြားမှမရှိပါဘူး။ပလတ်စတစ်ခွက်တွေတောင်ပြန်ဖာပြီးသုံးနေရတာပါ။မရှိရင်ဘယ်ဇမန်အမ်နာဂျာလဝရာ10။ရှင်နေကပူပူဆိုးလာတယ်ဗျ။မနေ့ကအဲ့ဒါတောင်ဒီနေ့ကပူပြီးတော့ဆိုးလာတယ်။ရင်းလောက်ကိုတော့ပြန်ပြီးတော့ရောက်ချင်သေးတယ်။အဲ့တော့မှအချိန်ကပူကောင်းသေးတယ်လေ။စီးရီးယားမှာအကူအညီလိုအပ်ချက်ကတစ်နှစ်ထက်တစ်နှစ်ပိုပိုတိုးလာနေပြီးနိုင်ငံတကာကအကူအညီတွေဆက်ပေးနေတဲ့ကြားကလိုအပ်မှုတွေဆက်ရှိနေစေဖြစ်ပါတယ်ရှင်။ကျမတီရာနွေပါ။ဒီစီးရီးယားကအစ္စလာမစ်နိုင်ငံဆက်သွေးကြွတွေကိုလည်းနိုင်ငံတကာတပ်ဖွဲ့တွေကပုံပြီးအချိန်မြင့်တိုက်ခိုက်လာနေပါတယ်။အဲ့ဒီဖွဲ့ရဲ့အဓိကရန်ပုံငွေရနေတဲ့ငွေဝင်ပေါက်တွေကိုလည်းလိုက်ပြီးပိတ်ဆို့နေပါတယ်။နောက်ဆုံးပေါ်ထွက်လာတဲ့သတင်းတစ်ခုအရဆိုရင်အဲ့ဒီအဖွဲ့မှာတစ်လကိုဒေါ်လာ380လောက်ဝင်ငွေရနေတယ်လို့ဆိုပါတယ်။အဲ့ထက်ကထက်ဝက်လောက်ကတော့သူတို့ထိန်းချုပ်ထားတဲ့ဒေသတွေမှာအခွန်ကောက်ခံမှုကနေရနေတယ်ဆိုပြီးပရတင်းအခြေစိုက်အဖွဲ့တစ်ခုကပြောပါတယ်။နောက်ပြီး40ရာခိုင်နှုန်းဟာရေနံကဖြစ်ပြီးရာဇဝတ်မှုမူရစ်ဆေးဝါးနဲ့ရှေးအောင်ပစ္စည်းမှောက်ခုမှုလျှက်စစ်တားရောင်းချတာတွေနဲ့လည်းအလှငွေတွေရနေတယ်လို့သိရပါတယ်။ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ရဲ့ဥက္ကဋ္ဌဆက်ပလက်တာကို FIFA ရရှိရတဲ့ဒေါ်လာသန်း100အာဂရီလိုက်စားမှုအရှုပ်တော်ပေါ်မှာသူ့ရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီး American စုံစမ်းစစ်ဆေးရေးအဖွဲ့ FBI ကစုံစမ်းစစ်ဆေးနေပါတယ်။Mr. Blatter ကတော့ဒါနဲ့ပတ်သက်လို့သူဘာမှမသိဘူးလို့ညင်းပါတယ်။ဒါပေမဲ့ BBC ရဲ့ Panorama မြင်ကွင်းကျအစီအစဉ်တန်းမှာတော့အဲ့လိုလက်ပေးမှုတွေနဲ့ပတ်သက်လို့ Fever ကြီးခဲ့အနေနဲ့သိပေမဲ့ဘာမှမလုပ်ခဲ့ဘူးဆိုတော့ Server Side အထောက်အထားတွေကိုတွေးရှိထားပါတယ်။ကိုမုံမြင့်ကပြောပြမှာပါ။ Sub Blatter အတွက်နောက်ထပ်အကြက်တက်တစ်ခုပါ။အရင်ကလေးကသူ့ကို Swiss Anna ဘန်တွေကစုံစမ်းစစ်ဆေးနေတာဖြစ်ပါလေ။အခု BBC ကနောက်ထပ်သိရတာက Blatter ကို1990ပြည့်လွန်နှစ်တွေကအဂရီလိုက်စားမှုတစ်ခုနဲ့ပတ်သက်ပြီးအမေရိကန် FBI ကနေထပ်ပြီးစုံစမ်းစစ်ဆေးနေတာပါ။အာကစားဈေးကွက်မြင့်တင်ရေး ISN ကုမ္ပဏီကနေ FIFA ဥက္ကဋ္ဌဟောင်း John Heflange နဲ့ FIFA အမှုဆောင်ဟောင်း Ricardo Teixeira တို့အပါအဝင်အာကစားအရာရှိတွေကိုဒေါ်လာသန်း100ပေးခဲ့တဲ့ကိစ္စဖြစ်ပါလေ။အပြန်အလှန်အနေနဲ့ FIFA ကနေ ISN ကုမ္ပဏီကိုကမ္ဘာတွင်းကကြော်ညာရှင်တွေရုပ်သံလွှင့်သူတွေစီကနေဈေးကွက်ရှာဖွေခွင့်စာချုပ်အကြိမ်ကြိမ်ချုပ်ဆိုပေးခဲ့တာပဲဖြစ်ပါလေ။ Qatar That is astonishing. Seb Blatter ကလက်ယူတာသူမသိဘူးလို့ညင်ပြီးဘာရေးယူမှုမှမလုပ်ခဲ့ပါဘူး။ဒါပြင် Mr. Teixeira ကိုအငင်းပွားဝယ် 2018 နဲ့ 2020 ကမ္ဘာဖလားမဲပေးမှုတွေမှာပါဝင်ခွင့်ပြုခဲ့ပါတယ်။ You have to ask yourself,
သူအနေနဲ့ဒီလူတွေကိုဘာကြောင့်ကာကွယ်ပေးနေတဲ့ဆိုတာကိုမင်းကထုတ်ဖို့လိုပါတယ်။ FIFA ရဲ့အရေးကြီးတဲ့ဆုံးဖြတ်ခွင့်နေမှာပါသူတို့ကိုဆက်ပြီးတော့ပေါင်းငင်ပေးထားလေ။ FBI ကရထားတဲ့စာဆောင်ကိုအခု BBC ကနေဖတ်ရှုနိုင်ရမှာဆပ်ဘလက်တာဟာလက်ပေးမှုတွေကိုတခြားလုံးသိရှိတယ်လို့အဲ့ဒီစာမှာဖော်ပြပါတယ်။ John Heflin ရေးထားတဲ့စာထဲမှာ ISN ကနေသူရရှိတဲ့ငွေတွေအကြောင်းပြောထားပါတယ်။နောက်ပြီးကျွန်တော်အနေနဲ့အလေးနဲ့ပြောချင်တာကအားလုံးကို Mr. Blatter တည်ထားပါတယ်အမြဲရှင်းပြခဲ့ပါတယ်လို့စာထဲမှာသူကပြောထားပါတယ် Mr. Blatter ကတော့ဒီစာပေါ်ညင်းဆိုထားပါတယ် FBI အနေနဲ့အခုချိန်ထိ FIFA အရာရှိ39ဦးကိုတရားစွဲထားပြီးနောက်ထပ်လည်းထပ်မံဖမ်းဆီးပွဲရှိနေပါတယ်ခင်ဗျာကျွန်တော်မိုးမြင့်ပါခရိုအချာနိုင်ငံကသတင်းတွေကိုဆက်ရှုစောတာပေါ့ခင်ဗျာ Venezuela နိုင်ငံမှာတိုက်ခိုက်ပါတီကအနိုင်ရခဲ့လို့ဆယ်စုနှစ်တခုကျော်ရှိပြီဖြစ်တဲ့ Socialist အုပ်ချုပ်မှုကိုပြောင်းလဲနိုင်တော့မှာဖြစ်ပါတယ်။သမ္မတမဒူရိုကလည်းသူတို့ရှုံးနိမ့်ခဲ့ပြီဖြစ်တဲ့အကြောင်းဝန်ခံခဲ့ပါတယ်။ဒါ1996ခုနှစ်ကကောဆောင်ဟောင်း Hugo Chavez စတင်ခဲ့တဲ့လက်ဝဲလှုပ်ရှားမှုတွေအစိုးဆုံးရလဒ်တစ်ခုလည်းဖြစ်ပါတယ်။ American ပြည်သူက California ပြည်နယ်မှာလူ14ဦးသေဆုံးခဲ့ရတဲ့တိုက်ခိုက်မှုဟာအကြမ်းဖက်မှုဖြစ်တယ်လို့ American သမ္မတ Obama ကတည်ပြုပြောကြားခဲ့ပါတယ်။ဒါပေမဲ့ဒီအကျန်းဖက်သမားတွေကိုပြည်ပအဖွဲ့အစည်းတစ်ခုကနေစေခိုင်းခဲ့တာနဲ့ပတ်သက်လို့အထောက်အထားမတွေ့ခဲ့တဲ့အကြောင်းပြောပါတယ်။သူရဲ့ဘဲဥပုံကျုံကကနေရှာရှာပပပြောကြားခဲ့တဲ့မိန့်ခွန်းထဲမှာခီးမသွားရသတ်မှတ်ထားသူတွေနဲ့အဆုံးရောက်ဝါဒရိုက်သွင်းခံထားသူတွေအပေါ်ပိုပြီးထိထိရောက်ကင်တွယ်ဖို့ကွန်ဂရက်လူတော်ကိုတိုက်တွန်းသွားပါတယ်။ကျမ်းမာနေတဲ့လူတွေကိုစေကန်းလာပြီးစေစစ်ခိုင်းဖို့ကတော်တော်ပြောယူရပါတယ်။ဒါပေမဲ့ကင်ညာနိုင်ငံကနိုင်ရိုဘီမြို့တော်ကဆရာဝန်တွေကတော့နေ့တစ်မျိုးသုံးပြီးတော့လုပ်နေပါတယ်။အဲ့ဒါတော့ဆေးကန်းလာရင်အလကားခြေသေးလက်သေးအလှပြင်ပေးမယ်ပေါ့ခင်ဗျာ။ဥက္ကူကောင်ကပြောပြပေးပါပါ။ What's the occasion today? I have a dinner date. Particular လို့ခေါ်တဲ့ခြေသေးနဲ့ခြေချောင်းအလှပြင်တာဟာအမျိုးသမီးတွေအကြိုက်တစ်ခုပါ။ကင်ညာကအမျိုးသမီးတွေလည်းအတူတူပါပဲ။ I do a pedicure once a month. ကျမကတစ်လတစ်ကြိမ်ခြေသေးပြင်တယ်လေ။ခြေတော်ကလေးတွေပူကြည့်ကောင်းပြီးတက်တောင်တက်တာလဲရှိတာပေါ့ဒါပေမဲ့ဒီမှာခြေသေးပြင်တာကကျမရေးနဲ့လဲဆိုင်ပါတယ်အန်ပြတ်တဲ့ဈေးကန်းကခြေသေးပြင်ကကိုပေးပါတယ် We have a voucher program ကျမရေးလာစစ်တဲ့အမျိုးသမီးတွေကိုခြေသေးပြင်ကဗောက်ချာတွေကျမတို့ပေးပါတယ်အမျိုးသမီးတွေကဖြားနာတော့မှဈေးကန်းပြကြတာလीကျမတို့ကသူတို့ကျမနေတုန်းလာတာကိုအားပေးတယ်ဒါမှသူတို့ကိုရောသူတို့မိသားစုတွေကိုပါကြိုတင်ကာကွယ်မှုပေးနိုင်မှာပေါ့ကညာမာကကျမကြီးပညာပေးပြီဆိုရင်အချက်အလက်တွေပဲပြောပြီးစိတ်ဝင်စားစရာမကောင်းလှပါဘူး။ဒါကြောင့်ဒီစည်းကမ်းကပုံစံတစ်မျိုးနဲ့ချင်ကတ်တာပါ။ကိုဝန်စစ်ဆေးတာ၊တိမ်ကောင်းကင်ဆာစစ်ဆေးတာ၊အัลထရာဆောင်းရိုက်တာတွေလုပ်ပြီးတဲ့အခါဗောက်ချာတစ်စောင်ပေးပါတယ်။စည်းကမ်းအနာကခြေသေးပြင်တဲ့ဆိုင်တစ်ခုခုမှာအဲ့ဒီဗောက်ချာနဲ့သွားပြီးပြင်လို့ရပါတယ်။ဇူလိုင်လကစခဲ့တဲ့ဒီအစီအစဉ်ဟာအခုချိန်အထိတော့အလုပ်ဖြစ်နေပါတယ်။ခြေသေးပြင်ကတစ်ခါသွားရင်$4လောက်ပေးရပါတယ်။ဒီတော့အမျိုးသမီးတွေကျမကြီးအတွက်စီရိတ်နဲ့ကူညီနိုင်တယ်လို့စီးပွားရေးအတွက်လည်းအထောက်အကူပြုတဲ့ဤတစ်ခုပေါ့ခင်ဗျာကျွန်တော်ကိုကိုအောင်ပါခရောအကစားသတင်းတွေလည်းပါခင်ဗျာဘောလုံးသတင်းနဲ့ဆက်ရမယ်ဆိုရင်ဒီညပရီးမီယာလိဂ်ပွဲဖြစ် Everton နဲ့ Crystal Palace ကိုကစားဖို့ရှိပါတယ် Palace က Everton ကိုမှကစားခဲ့တဲ့နောက်ဆုံး၄ပွဲမှာ၃ပွဲနိုင်ထားပါတယ်မနေ့ကကစားခဲ့တဲ့ပွဲမှာတော့ရုန်းကန်နေရတဲ့ Newcastle United က Liverpool ကို၂ဂိုးဂိုးမရှိနဲ့အနိုင်ရခဲ့ပါတယ်ပြီးခဲ့တဲ့ရာသီရဲ့ Champion Chelsea ကတော့အိမ်ကွင်းမှာအတန်းတက်လာတဲ့အသင်းသေး Bournemouth ကိုတကောကုန်းမရှိနဲ့ရှုံးခဲ့ရပါတယ်။အမေရိကန်မှာဘောလုံးသင်းထောင်ဖို့ကြိုးစားနေတဲ့ David Beckham ရဲ့ဆန္ဒတွေပြေဝဖို့နှိစက်လာနေပါပြီ။အမေရိကန်က Major League ဘောလုံးပြိုင်ပွဲအာဏာပိုင်တွေကအရင် England ဘောလုံးသမား Beckham Miami မှာဘောလုံးကွင်းတည်ဆောက်ဖို့အစီအစဉ်တွေကိုအတည်ပြုပေးလိုက်ပါပြီ။သူရဲ့ Miami Beckham United အသင်းအတွက်ကွင်းဆောက်လုပ်မဲ့မြေနေရာကလည်းအသင်းရှိနေပြီဖြစ်ပါတယ်။ကဲခုတော့ Formula 1ပြိုင်ကားမောင်းသမားတွေရာသီကုန်တဲ့အခါဘာလုပ်ကြလဲရှုစားရအောင်ပါပြိုင်ကားသမားတွေတင်မကပါဘူးမော်တော်ဆိုင်ကယ်သမားတွေရောစွန့်စားတာဝါသနာပါတဲ့လူတွေပါအကုန်ဒီသတင်းပတ်အကုန်ပိုင်းမှာ Hinterland ကိုရောက်လာကြတာပါ Austria မှာပါဒီကသူတို့ပြိုင်ပွဲကတော့ Formula Snow လို့ခေါ်ပါတယ်နှင်းတော်တဲ့မောင်းတဲ့ Snowmobile တွေနဲ့မီတာ950ရှိတဲ့ပြိုင်ကွင်းမှာရှင်ပြိုင်ခဲ့ကြတာပါခင်ဗျာညတော်သတင်းများဒီများပါပဲခင်ဗျာခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ် BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာရှင်လန်းပါစေခင်ဗျာ